အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ BEC ကွန်ပျူတာ online training ရပြီးကျေးဇူးပါတယ်ကျွန်တော်ဒီတခါမျှဝေပေးသွားမယ့်အကြောင်းအရာကြတော့ကျွန်တော်တို့ Microsoft Office Excel ပေါ့နော်အဲ့ဒီ Excel မှာဆိုလို့ရှိရင်ကျွန်တော်တို့ကဒီမှာဆိုရင်ရေးထားတဲ့ဒီလောလောဆယ်ဒီ table တခုရှိတယ်အဲ့ဒီ table တွေကပြီးတော့မှကျွန်တော်တို့က column တွေဒါမှမဟုတ် row တွေကိုပေါ့နော်ကျွန်တော်တို့တိုးတာလျှော့တာဖြစ်ပါတယ်အဲ့တော့ဒီတိုးတယ်လျှော့တယ်ဆိုတဲ့နေရာမှာတာမန်တိုးတာမျိုးမဟုတ်ဘဲနဲ့ကျွန်တော်တို့ကအများကြီးအရေးအတွက်အများကြီးကိုတိုးတဲ့နည်းဖြစ်ပါတယ်ဒီမှာကျွန်တော်တို့ကလောလောဆယ်မှာ column ကိုကျွန်တော်က10 column 15 column ကိုတစ်ပြိုင်နက်တည်းမှာတိုးတယ်ဒါမှမဟုတ်ကျွန်တော်တို့ကရာဂဏန်းနဲ့ချီတိုးခြင်းလည်းရဒါလို့ကျွန်တော်တို့ကဒီမှာ row ကိုလည်းပဲဒီတိုင်းပဲပေါ့နော်ကျွန်တော်တို့200 300ပဲတိုးတိုး1000လောက်ပဲတိုးတိုးဟာလာအချိန်တိုအတွင်းမှာကျွန်တော်တို့အများဆုံးတိုးလို့ရမယ့်နည်းကိုမျှဝေပေးသွားမှာဖြစ်ပါတယ်โอเคအဲ့ဒါဆိုရင်ကျွန်တော်ဒီဗီဒီယိုလေးမစခင်လေးမှာကျွန်တော် YouTube channel ကို subscribe မလုပ်ရသေးဘူးဆိုရင်လည်း subscribe လုပ်ထားပြီးဖို့တောင်းဆိုပါရခင်ဗျာကျွန်တော်ဒီနိုင်ဗီဒီယိုတစ်တွေကိုကြည့်ကြနေဆိုရင်တော့ဘေးကချက်ပေးခေါင်းလောင်းလေးကိုလည်းနေပြသွားကြပါအောင်ခင်ဗျာโอเคအဲ့ဒါဆိုရင်ကျွန်တော်ဒီဗီဒီယိုစလိုက်အောင်ပါโอเคအဲ့တော့ကျွန်တော်ဒီမှာလောလောဆယ်မှာရေးထားတဲ့ဟာကြတော့လောလောဆယ် column ကကြတော့ကျွန်တော်တို့က IT ပဲထားထားတယ်ပေါ့နော်ဒါဆိုရင်ကျွန်တော်တို့ကပြန်ပြကြီး10 column လောက်ပဲရှိလိုက်မယ်နော်10 column 9 column ပေါ့နော်အဲ့ဝင်ချင်း10 column လောက်ပဲရှိလိုက်မယ်ဒီထဲမှာကြတော့ကျွန်တော်တို့ row ဆိုလောလောဆယ်မှာ39ထိပဲရှိတာပေါ့ row number ကအဲ့ဒီကမှကျွန်တော်တို့ကဂျားထဲမှာတစ်ခုခုကိုတိုးထည့်လိုက်ချင်တာပေါ့နော်လောလောဆယ်မှာတစ်ခုတည်းကိုတိုးချင်တယ်ဆိုရင်တော့ကျွန်တော်တို့ကလွယ်တယ်တစ်ခုချင်းစီတိုးလို့ရှိရင်လည်းလွယ်တယ်ပေါ့နော်ဥပမာကျွန်တော်ကဒီနေရာမှာ column တစ်ခုကိုတိုးချင်တယ်ဆိုဒီ e column ကိုဘေးမှာကျွန်တော်တို့ကတိုးချင်တယ်ဆို control key နဲ့ keyboard ကပြီးတော့ကျွန်တော်တို့က control key ကိုပြီးတော့အပေါင်းကိုနှိပ်လိုက်လို့ရှိရင် control plus ဆိုလို့ရှိရင်ကျွန်တော်တို့ကe column နေရာမှာ column တစ်ခုထပ်တိုးလာမှာဖြစ်ပါတယ်ဒါကြတော့ကျွန်တော်တို့ကဒါအလွယ်တကူတစ်ခုချင်းစီတိုးတာပေါ့နော်အဲ့ဒီလိုမျိုးနဲ့လည်းကျွန်တော်တို့ကဆက်တိုက်ပေါ့50 column ဆိုရင်တော့ရတယ်ပေါ့ဗျာနော်ကျွန်တော်တို့ဒီမှာ control key ကိုပြီးတော့ဟလာကျွန်တော်တို့ plus key ကိုနှိပ်သွားလို့ရင်ဆက်တိုက်နှိပ်သွားလို့ရှိရင်အခုလိုပုံစံမျိုးနဲ့ကျွန်တော်တို့ column တွေကိုတိုးသွားလို့ရမှာဖြစ်ပါတယ်အဲ့တော့ကျွန်တော်ပြန်ပြီးတော့တရားတွေဖြတ်လိုက်မယ်နော်โอเคအဲ့ဒီလိုပဲကျွန်တော်တို့ကဒီနေရာမှာ row ကိုတိုးချင်တယ်ဆိုလည်းဒီတိုင်းတိုးလို့ရမှာဖြစ်ပါတယ်လောလောဆယ်ကျွန်တော်ဒီနေရာမှာ row number 7ကိုထားပြီးတော့ control key နဲ့ကျွန်တော်တို့ plan နဲ့ကိုနှိပ်လိုက်လို့ဆိုရင်လည်းတစ်ခုချင်းစီကျွန်တော်တို့က row number 7နေရာမှာအခုလိုမျိုးကျွန်တော်တို့တိုးသွားတာကိုတွေ့ရမှာဖြစ်ပါတယ်ဟုတ်ဒီတကတိုးမှကျတော့ကျွန်တော်ကအဲ့ဒီလိုမျိုးမဟုတ်ဘူးအများကြီးတိုးမှဖြစ်ပါတယ်เนาะအများကြီးတိုးမယ်အဲ့တော့ row တွေကိုကျွန်တော်တို့ကအများကြီးတိုးမယ်ဆိုလို့ရှိရင်ကျွန်တော်ဒီနေရာမှာဒါ row number 10 row number 10ကိုခြံထားခဲ့ပြီးတော့ row number ဒီ11ပေါ့နော်ဒီပေါ်မှာ10အထိပဲခြာမယ်10ရပြီးတော့အောက်ကိုကျွန်တော်တို့က row တွေကိုထပ်တိုးမှာဖြစ်ပါတယ်အဲ့တော့လောလောဆယ်ရှေ့ပိုင်းမှာကျွန်တော်ပြောပါသလိုဒီ table ထဲမှာဆိုလို့ရှိရင်ကျွန်တော်တို့ကအားလုံးပေါင်း39အထိပဲရှိတယ် row number 39အထိပဲရှိတယ်ပေါ့နော်အဲ့တော့ဒီနေရာမှာ17ကပြီးတော့ကျွန်တော်တို့ကအောက်ဒီကြားထဲမှာ12 73အပြီးစပြီးတော့ row တွေကိုကျွန်တော်တို့ဟလာရာကဏ္ဍနဲ့ကြီးပြီးတော့တိုးမယ်ပေါ့နော်200 300ဒါမှမဟုတ်ကျွန်တော်တို့က900လောက်ထိတိုးကျင်လာအခုတိုးကျင်တဲ့အရေအတွက်ကိုကြားထဲမှာတိုးလို့ရမှာဖြစ်ပါတယ်အဲ့တော့တိုးမဲ့ဆိုလို့ရှိရင်လောလောဆယ်မှာဒီနေရာမှာကျွန်တော်တို့ကဟလာ row number ဒီတိုင်းပဲကျွန်တော်တို့ထားလိုက်မယ်ပေါ့နော်ဒီနေရာမှာကျွန်တော်တို့ဘယ်လိုထားမလဲလို့ဆိုရင် row number ကျွန်တော်တို့ဒီမှာ10ရှိတယ်10ဆိုတော့ကျွန်တော်ဒီနေရာမှာ row number 10ကပြီးစလုပ်မယ်ဆိုလို့ရှိရင်ကျွန်တော်10လို့ရိုက်လိုက်နော် row number ကိုပဲရိုက်လိုက်မှာဖြစ်ပါတယ် column မလို့နော် row number 10လို့ကျွန်တော်ကထားလိုက်မယ်10ပြီးတော့မှကျွန်တော်တို့ဟလာ400ထိထားမယ်ဆိုပါတော့ဗောနော်အဲ့ဒါဆိုလို့ရှိရင်ကျွန်တော်ကဒီနေရာမှာ8 key ကိုပြီးတော့ကျွန်တော်တို့က column ကိုနှိပ်ပေးရမှာဖြစ်ပါတယ်နော်ဒါမှမဟုတ်လို့ရှိရင်လည်းကျွန်တော်တို့ကဟာလာ is2 ပေါ့ဒီကပြီးတော့ဘလောက်ကပြီးတော့ဘလောက်ထိဆိုတဲ့ပုံစံမျိုးဖြစ်ပါတယ်နော်8 key ကိုပြီးတော့ကျွန်တော်တို့ column ကိုထားမယ်10 column ဘလောက်ပြီးတော့ကျွန်တော်ဘလောက်သွားမလဲလို့ဆိုလို့ရှိရင်ကျွန်တော်တို့ထားခြင်းတဲ့အရေအတွက်ကိုရိုက်ထည့်ပေးရမှာဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီနေရာမှာ400လောက်ထားမယ်ဆိုရင်400လို့ရိုက်ထည့်လိုက်ပြီးရင်ကျွန်တော်တို့ enter ခေါက်ချလိုက်ဒါဆိုလို့ရှိရင်ကျွန်တော်ဒီနေရာမှာဒီ select ဝင်သွားတဲ့ပမာဏသည်400ထိအောင်ကျွန်တော်တို့က select ဝင်သွားမှာဖြစ်ပါတယ်เนาะဒီအောက်ထဲကိုကျွန်တော် set မပြတော့เนาะအားလုံးပေါင်းကျွန်တော်တို့က row number 400ထိကိုသွားမှာဖြစ်ပါတယ်ဒီ10ရမီတော့စာပြီးသွားမှာเนาะ10ရမီတော့ကျွန်တော်တို့က row number 400ထိကိုသွားရောက်သွားပြီဖြစ်ပါတယ် select ကအဲ့ဒီကကြတော့မှကျွန်တော် keyboard ကပြီးတော့ control key ကိုပြီးတော့အပေါင်းနှိပ်ရမှာဖြစ်ပါတယ် control နဲ့ black ကိုနှိပ်ချလိုက်တဲ့အခါကျတော့ဒီမှာ row number 10ရမီတော့သူကဆင်းသွားတာဖြစ်ပါတယ်ဒါဆိုရင်ကျွန်တော်တို့ကဒီမှာ table တွေပါအကုန်လုံးဒီမှာလောက်ထားပြီးသားဟာပေါ့နော်ဒီအောက်ထဲကိုကျွန်တော်တို့ search ချလိုက်မယ်ဆိုရင် row number 400ဒီကိုကျွန်တော်တို့ကဖက်ချဲသွားတာကိုတွေ့ရမှာဖြစ်ပါတယ်ဒီမှာ row number 400ဒီ row တွေတိုးသွားတာကိုတွေ့ရမှာဖြစ်ပါတယ်เนาะဒီမှာကျတော့ကျွန်တော်တို့အောက်ကကြံရှိနေတဲ့အပိုင်းကတော့ဆက်သွားလိုက်တာပေါ့ဗျာเนาะအဲ့တော့ကျွန်တော်ဒီနေရာမှာ undo ပြန်လုပ်လိုက်နော် okay ဒါဆိုကျွန်တော်ကဒီမှာ39ဒီပဲရှိတယ်ပေါ့နော်အဲ့လိုပဲကျွန်တော်ကဒီဘက်မှာလည်းပဲကျွန်တော်တို့ column တွေကိုထပ်တိုးခြင်းတယ်ပေါ့နော်လောလောဆယ်မှာကျွန်တော်ကဒီ column ကစပြီးတော့ကျွန်တော်ဒီဘက်ကိုတိုးလိုက်ခြင်းတယ်ပေါ့နော်အဲ့တော့ဒီမှာဆိုရင် C ကကြံနေကြလိုက်မယ် D ကတော့ယူသွားလိုက်မယ်ပေါ့နော်အဲ့တော့ကျွန်တော်ဒီနေရာမှာ column ကိုတိုးခြင်းတယ်ဆိုလို့ရှိရင်လောလောဆယ်မှာကျွန်တော်က D2 တယ်နော် D2 set ဘက်ကိုသူကဒီမှာညှောနေ
အဲ့တော့ဒီနေရာမှာဘယ်လိုပဲညွှန်းသည်ပဲဖြစ်စေ D2 ကိုပဲညွှန်းဘယ်လိုပဲညွှန်းပေါ့နော်။ဘာဖြစ်လို့လဲဆိုတော့ဒီဘောကရေးရတဲ့စာကျွန်တော်က mass လုပ်ထားတာဖြစ်လို့ပါဒီမှာဆိုရင်ကျွန်တော်ကဒါဆိုရင်သူ့ကိုသွားထောက်လိုက်ရင်သူကကျွန်တော်ဒီမှာ A1 ဆက်ကွက်လေးစာကိုပဲညွှန်းနေမှာဖြစ်ပါ။ဒါတွေကကျွန်တော်တို့ကဟိုတစ်ကွက်သေးကိုပေါင်းတာ cell selector ကိုဒီမှာ mass သွားလုပ်ထားတဲ့အခါကျတော့သူကဒီဘာကိုထည့်မတွက်တော့ဘူးပေါ့နော်။အဲ့ဒါကြောင့်မလို့ကျွန်တော်က D2 ဆိုပြီးလာပြတာဖြစ်ပါ။ဒါလို့ဒီဘောကကျွန်တော်တို့ mass လုပ်ထားတာမရှိဘူးဆိုလို့ရှိရင်တော့သူက D1 ဆိုပြီးတော့ညွှန်းမှာဖြစ်ပါတယ်ဒီနေရာမှာပေါ့နော် name ပေါက်မှာဒီဟာလေးကိုကျွန်တော်က name ပေါက်လို့ခေါ်တယ်နော် name ပေါက်မှာရိုက်ထည့်ပေးရမှာဖြစ်ပါအဲ့တော့ဒီနေရာမှာကျွန်တော်က D2 ကပြီးတော့ကျွန်တော်ကဘယ်လောက်ထိသွားခြင်းလဲဆိုလို့ရှိရင်လောလောဆယ်မှာကျွန်တော်ကဟာလာ Z ထိပဲသွားခြင်းတယ်ပေါ့နော် Z အမျိုး Z ပြီးသွားလို့ရှိရင်ကျွန်တော်က AA ဆိုတာလာတယ်ပြီးရင် AB AC AD စသဖြင့်အဲ့ဒီလိုဟိုနောက်ထဲမှာရှိတာပေါ့ column တွေရလေအဲ့ဒီကကျတော့ကျွန်တော်တို့ကဒီမှာဆိုရင် D2 ကိုထားမယ် D2 ကပြီးတော့ကျွန်တော်တို့ဘယ်လောက်ထိထားမလဲဆို D2 is to ကျွန်တော်တို့က Z2 ထိကျွန်တော်တို့ထားလိုက်ဒီနေရာမှာကျွန်တော်တို့က Z ကအကြီးကြီးအသေးရိုက်တာကြီးလို့ရရနော်အဲ့ဒါကိစ္စမရှိဘူးပြီးရင်ကျွန်တော်တို့က keyboard ကပြီးတော့ enter ခေါက်ချလိုက်ဒါဆိုလို့ရှိရင်ကျွန်တော်ကဒီမှာ Z2 ထိဒီနေရာထိကိုရောက်သွားတာကိုတွေ့ရမှာဖြစ်ပါတယ်ပြီးတော့မှကျွန်တော်တို့ keyboard ကပြီးတော့ control key နဲ့ plus နဲ့ကိုတွဲနှိပ်လိုက်ဒါဆိုလို့ရှိရင်ကျွန်တော်ကဒီမှာ insert ဆိုပြီးတော့ဒီတက်ပေါက်ကလေးတစ်ခုကြာလာမှာဖြစ်ပါတယ်အဲ့ဒီနေရာမှာလည်းကျွန်တော်ကဒီဟာအကြောင်းကတော့ဒီထဲမှာကျွန်တော်သင်ထားပေးပြီးသားသင်တန်းမှာတော့သင်ထားပေးပြီးသားရှိပါနော်ဒါတချို့လည်းနားလည်ပြီးသားနေမှာပါဒီ cell group တွေရပြီးတော့ဒီက insert ကပြီးကျွန်တော်တို့သွားလုပ်လို့ရှိရင်ဒီလိုပေါက်ကလေးကြာလာတယ်နော်အဲ့တော့ဒီနေရာမှာကျွန်တော်တို့ကဘယ်လိုမျိုးတိုးကျင်တာလဲ column ကိုတိုးကျင်တာလား row ကိုတိုးကျင်တာလားဒီမှာရွေးရလိုက်မယ်နော်အဲ့တော့ကျွန်တော်က column ကိုတိုးကျင်တာဆို enter column ဆိုတာကိုဒီမှာတစ်ချက်နှိပ်မယ်ပြီးရင်ကျွန်တော်တို့ okay ဆိုတာကိုပေးလိုက်ဒါဆိုလို့ရှိရင်ကျွန်တော်ဒီမှာသွားပြီးတော့ကြည့်လိုက်နော်ဒီမှာဆိုရင် Z ထိအောင်သူကတိုးသွားတာတွေ့ရမှာဖြစ်ပါတယ်ဒီဘက်ကတော့ကြန့်ရှိနေတဲ့ table ကတော့ A AB AC AD စသဖြင့်သူကဒီဘက်ကိုတိုးသွားမှာဖြစ်ပါတယ်နော်ဒီဟာကတော့အပေါ်က mass လောက်ထားတဲ့ဟာတော့သူက automatic ဒီဘက်ထဲထိကျွန်တော်တို့ကလိုက်လာမှာဖြစ်ပါတယ်နော်โอเคအားလုံးအားလုံးပဲအဆင်ပြေကြလိမ့်မယ်လို့ထင်ပါတယ်ဒီဗီဒီယိုလေးကိုအဆုံးထိကြည့်ရှုပေးတဲ့အတွက်အထူးပဲကျေးဇူးတင်ရှိပါရခင်ဗျာကျွန်တော် YouTube channel ကို subscribe မလုပ်ရသေးဘူးဆိုရင်လည်း subscribe လုပ်ထားပေးဖို့တောင်းဆိုပါတယ်ကျွန်တော်တင်တိုင်းဗီဒီယိုတစ်တွေကိုကြည့်ကြနေဆိုရင်တော့ဘေးရချက်ပေးခေါင်းလောင်းလေးကိုလည်းနှိပ်ပေးသွားကြပါဦးခင်ဗျာအားလုံးပဲကိုယ်စိတ်နှပြရှင်လန်းချမ်းမြေ့ကြပါစေ Collect bye bye